Choose headings so you jama lobby tare no choose headings so jama dibe ma aku so A4 bo A4 se ma jama ga khaw sin ni go yai the me yai che le de chein ma au ma jama ga A5 so ye niya ma ai khaw sin ne patat de u ma sales amount so yin sales amount ye total phit de jama go blaw de so a 4,500 bo no 4,500 so ye a phi go jama ga di A5 ma la bo chin de A4 မှာ ခေါင်း စင် ထိုက် ရတဲ့ A5 မှာ လာ ပေါ် ရင်တဲ့ ပုံစံ မျိုး جماعه က ဖန်တီး မှာ ဖြစ် တယ် အဲ့ဒီ တော့ جماعه A4 မှာ အရင် ဆုံး ဒီ ခေါင်း စင် တွေ ရိုက် ထည့် ရမှာ ပေါ့ နော် ခေါင်း စင် ရိုက် ထည့် ရင်တော့ sales amount ဆိုရင် جماعه က sales _ amount ပေါ့ နော် ဘာလို့ ဆို နာမည် ပေး မှာ ပြီးရင် နာမည် ပေး မှာ ဖြစ် တဲ့ အတွက် ကြောင့် جماعه တခါလေး ပဲ _ ကြီး သုံး ထား တယ် အဲ့တော့ ဒီ သင်္ကန်းစာကို မလေ့ လာ ခင် မှာ جماعه တို့ က ဘာ ကို အရင် ဆုံး တည် ထား မှာ ဆို နာမည် ပေး တာ တွေ data validation အသုံး ပြု တာ တွေ sum လောက် တာ မျိုး တွေ indirect function ပေါ့ နော် ဒါ မျိုး ကို جماعه အရင် ဆုံး တည် တာ ထား ဖို့ လိုပါ တယ် အဲ့ဒါ တွေ ရ ပြီ ဆိုမှ جماعه ဒါ လေး ကို လေ့ လာ ရင် ပို့ ပြီး တော့ အဆင် ပြေ တယ် ရှင့် okay ပါ အဲ့ဆို جماعه က A4 မှာ edit save တွေ ထား ထား တယ် data validation လေး နဲ့ အသုံး ပြု မယ် جماعه ဘာ လို့ data validation ကို အသုံး ပြု လဲ ဆို တော့ နာမည် တွေ ကို ရိုက် မထည့် ခြင်း လို့ جماعه အသုံး ပြု ပါ ဖြစ် တယ် ဒါ ကြောင့် မလို့ data depth ထဲ ကို ဝင် မယ် data validation ကို copy ပါ ပြီး ဟုတ် ပြီ جماعه ဒီ နေရာ မှာ list ကို ရွေး ပေး ပါ ဘာ လို့ ဆို တော့ جماعه ရွေး ပေး တဲ့ ပုံစံ ကို သွား မှာ မဟုတ် လို့ ပါ source မှာ cursor ချပေးထားပါနော်ဒါမှ جماعه ကို select မှတ်တဲ့ နေရာ မှာ အဆင် ပြေ မှာ မဟုတ် လို့ cursor လေး ချပေး ပါ ပြီး جماعه က ခေါင်း စဉ် လေး တွေ ကိုမှတ် လိုက် ပါ မယ် sales amount cost of goods so gross profit ဆိုပြီး جماعه မှတ် လိုက် မယ် ရ ပြီ ဆို جماعه က okay လို့ ရေး လိုက် မယ် okay ရွေး လိုက် မယ် ပြီးရင် جماعه ဒီ မှာ ဆိုရင် data validation ဝင် သွား ပြီး sales amount cost of goods so gross profit ပေါ့ နော် ဒါ မျိုး တွေ ရှိ သွား ပြီး ဟုတ် ပြီ ဒါ ဆို جماعه က ဒီ မှာ ထည့် လိုက် တာ ਨੇ ဒီ မှာ နာမည် ထည့် လိုက် တာ ਨੇ အောက် ကနေ အဲ့ နာမည် နဲ့ ပတ်သက် တဲ့ amount တွေ ကြာ ခြင်း တာ ပေါ့ နော် ဟုတ် ပြီ အဲ့ အရာ ကို جماعه မ တွက် ခင် မှာ ဒီ ဘက် ဘေး လေး မှာ جماعه choose heading ye အောက် မှာ جماعه အကွက် လေး ရှိ တယ် အဲ့ အကွက် လေး ကတော့ جماعه ကဒါ report အတွက် ကို ကြည့် ကြအောင် ပြင်ဆင် မဲ့ အပိုင်း လေး ပေါ့ နော် ဒါ ဆို جماعه က ဒီ နေရာ မှာ ဘယ်လို လုပ် မလဲ ဆို တော့ جماعه gross profit လို့ ရွေး လိုက် တာ ਨੇ ဒီ နေရာ မှာ total of gross profit လို့ လာ ပေါ် ခြင်း တယ် ဒီ နေရာ မှာ sales amount ကို ရွေး လိုက် တာ ਨੇ total of sales amount ကို လာ ပေါ် ခြင်း တယ် ဒါ ဆို جماعه က အဲ့လို ဖြစ် ဖို့ အတွက် ဆို ရင် ဒီ နေရာ မှာ جماعه က formula ရေး ပါ မယ် total of ဆို တာ ကတော့ အမြင် ပါ ရ မယ် ဟာ ဖြစ် တယ် ဒါ ကြောင့် မလို့ ဒီ ရှိ ပါ جماعه ကDebacles เนาะสาต้ายี้มั้ย formula เนี่ยมาจม้าก็สาต้ายี้มั้ยဆိုတော့ debacles เนี่ยရေးပြီးဘူးလို့အပ်တယ် TOTAN total of ပေါ့เนาะပြီးရင်ကျမကစပေးတစ်ချက်ချလိုက်မယ်။ဘာလို့ဆိုတော့နောက်ကစာသား ਨੇ off ਨੇ ကိုစပေးချမှာဖြစ်တဲ့အတွက်ကျွန်တော်စပေးချလိုက်မယ်။ပြီးရင် debacles ကိုပြန်ပြီးတော့ခေါ်ပေးမယ်။ပြီးရင် set တာဖြစ်တဲ့အတွက်ကျွန်တော် and လို့နော်ရိုက်ပေးမယ်နော် and က shift နဲ့ 7 နဲ့ကိုတွဲပြီးရိုက်ပေးရတာဖြစ်တယ်ပြီးရင်ဒီနေရာမှာကျွန်မခု data validation ခုနကတွင်းထားတဲ့ sales amount ရှိတဲ့ A4 ကို select မှတ်လိုက်မယ်ပြီး enter ခောက်ပေးပါဒါဆိုရင် total of sales amount ဆိုပြီးအဖြေရပါလိမ့်မယ်နော်ဒါတော့ကျွန်မကဒီ report အနေထားမှာကျွန်မပြင်လိုက်တာပါဟုတ်ပြီ sales amount နေရာမှာ COGS ဆိုရင်လည်းကျွန်မက total of COGS ဆိုပြီးတော့ကျွန်မကလုပ်မှာဖြစ်ပါတယ်နောက်တစ်ခုကတော့ပါလဲဆိုတော့ကျမကဒီနာမည်အလိုက်ကိုကျမပေါင်းပါဆိုတော့နာမည်ထဲမှာဒီနာမည်ဆိုရဲ့ထဲမှာကျမကကိငင်းတန်းတွေပါဝင်နေဖို့လိုပါတယ်เนาะဟုတ်ရင်စာသားကြီးကိုပဲကျမပေါင်းလို့မရအဲ့ဒီ COGS ဆိုတဲ့စာသားဒီသူ့အောက်ကကိငင်းတန်းတွေကိုကိုစားပြုတယ်ဆိုတာမျိုးကျမကဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မို့ကျမအရင်ဆုံးဘာလုပ်မလဲဆိုတော့ကျတော့မတွက်ခင်မှာနာမည်တွေအရင်ပေးပါမယ်ဒီ sales amount ဆိုရဲ့နာမည်ဒီသူ့အောက်က data တွေကိငင်းတန်းတွေကိုစားပြုတယ်ပေါ့နော်။ဒါမျိုးကျွန်မကဖန်တီးมาဖြစ်ပါတယ်။အဲ့တော့ကျွန်မဒီ table မှာဒီ sales data ရဲ့ဒီ table မှာပေါ့နော်။ data တွေထည့်ပေးထားတဲ့ table ကိုလည်းကျွန်မက table style သ
twin tower. A balance of man, I had two men did die, she then she then madam, tapkey the con while you made my appear automatic, lab down with my table bows and petty tower, that I'm with my create a table, look at the is a cycle that you'll be all little happy bash. Okay, hope you ask what man they may be messing with my god, Dima. Column, ต้องกูลงกูจะมากันเนเมเบ้มาဖြစ်တော့ต้องกูลงဆက်လက်မှတ်လိုက်မယ်เนาะမှတ်ပြီးရင်ကျွန်မကဖော်မြူလာတက်ထဲကခရီးရေးဖရောင်ဆယ်လက်ရှင်ကိုရွေးပေးမယ်ဟုတ်ပြီတော့ဆိုတာကတော့ရိုးဆိုတာကထိတ်ဆုံးကခေါင်းစဉ်နေပေါ့เนาะထိတ်ဆုံးဟာကြီးကနေမေဖြစ်ပါတယ်လို့အေးစဲကနေပြီးတော့ပြောထားတာမှန်တယ်ကျွန်မထိတ်ဆုံးဟာကြီးကိုလည်းနေမေဖြစ်ယူဆမှာဖြစ်တယ်ဒါကြောင့်မလို့โอเคလို့ပြီးလိုက်ပါမ
ပြုပါတယ်တကယ်တော့ကျွန်မကထပ်ပြီးရောတေပဲဖြစ်တဲ့အတွက်ကြောင့်ဒေတာရေးထပ်သွင်းနိုင်မှာသူကပါလို့ဆိုထပ်သွင်းတဲ့ဒေတာကိုလည်းသူကနာမည်မှတ်ပေးသွားမှာဆိုတော့တက်ပြီးတော့ကိစ္စမရှိဘူးဒေတာကိုထပ်ထည့်လို့ရပါတယ်နော်ဟောပြီးကျွန်မကန်ဆယ်နဲ့ထွက်လိုက်မယ် equal SUM SAM GWINS INDI sorry INDIRE CD INDIRECT เนาะ GWINS ပြီးရင်ကျွန်မအပေါ်မှာရှိရ gross profit ဆိုတာလေးကို ဒီ gross profit ဆိုတာ A4 လေးကိုကျွန်မကရွေးလောက်လိုက်မယ်เนาะပြီးရင်ကျွန်မက GWIN PAY တစ်ခေါက်လို့မယ် enter ခေါက်ပေးမယ် ဟုတ်ပြီဒီမှာက gross profit ရဲ့အဖြေရပြီ ဟုတ်မဟုတ်ကျွန်မကြည့်ကြည့်လိုက်မယ်เนาะ ဟုတ်ပြီဒီမှာဆိုရင်ကျွန်မရဲ့အဖြေကဟုတ်တယ်ဒီမှာဆိုရင် 53000 ရပါတယ်เนาะ အဲ့တော့ဒါက gross profit ရဲ့အဖြေ sales amount ဆိုရင် amount ကဒီမှာရလာပြီ COGS ပြောင်းသွားပြီ gross profit ပြောင်းသွားပြီပေါ့เนาะ ဒါဆိုရင်ကျွန်မက smart ကြတဲ့ဒီ report တစ်ခုကိုထွက်အောင်တော့ကျွန်မကဒါဖန်ကြည့်ရပဲဖြစ်ပါရဲ့ရှင် ကျေးဇူးအများကြီးတင်ပါတယ်